ဒီမြောက်ကလေးရဲ့ဦးခေါင်းဟာတစ်ပင်ကြားထဲမှာညက်နေတာပါမြောက်မေမေခမပြပြရရနဲ့မြောက်ကလေးကိုဆွဲထုတ်နေပါတော့တယ်ဒါပေမဲ့မြောက်မေမေအားဘလောက်ထက်မြောက်ကလေးကိုတစ်ပင်ကြားထဲကနေဆွဲထုတ်မရဖြစ်နေပါတယ်ဆွဲထုတ်လေးလေးပိုညက်မိလေးလေးတောင်ဖြစ်နေပါတယ်မြောက်ကလေးခမနာကျင်လို့လက်နှစ်ဖက်နဲ့တစ်ပင်ကိုကင်ထားရင်အော်နေပါတော့တယ်ခရီးသွားတွေကတော့ဘေးနားကနေရက်ပြီးမြောက်ကလေးကိုဓာတ်ပုံရိုက်နေကြပါတယ်မြောက်မေမေကတော့ဖြတ်သွားဖြတ်လာခရီးသွားတွေကိုအကူအညီတောင်းနေချပါတယ်ဒါပေမဲ့မြောက်တွေရဲ့လူရဲတက်တဲ့အကျင့်ကြောင့်ကြောက်လန့်နေကြတဲ့ခရီးသွားတွေကတော့ဘယ်သူမှရှေ့ထွက်မကူညီရဲကြပါဘူးဒီဓာတ်ပုံရိုက်နေတဲ့ခရီးသွားကတော့ထွက်မသွားတဲ့အပြင်ဓာတ်ပုံပဲတစ်ဖက်ဖက်ရိုက်နေတော့မြောက်မေမေလည်းဒေါသထွက်တော့တာပေါ့မြောက်ကလေးခမတစ်ပင်ချာညံ့နေပြီးမြောက်မေမေကိုတစ်ချိန်လုံးငိုပြနေတော့မြောက်မေမေလည်းဘာလို့ဘာကန်ရမှန်းမသိမြောက်ကလေးရဲ့လက်ကိုကန်ပြီးနာကျင်မှုတက်တာအောင်နှစ်သိပ်ပေးနေုံပဲရှိတော့တာပေါ့တိမခံနိုင်တော့တဲ့မြောက်မေမေလည်းဒေါသတွေပေါက်ကွဲထွက်ပြီးဓာတ်ပုံရိုက်နေတဲ့ခရီးသွားကိုပါသွားရဲလိုက်ပါတော့တယ်အဲ့ဒီအချိန်မြောက်ကလေးလည်းသူ့လိုတစ်ပင်ချာကနေလွတ်သွားပါတော့တယ်ခဏကြာတော့မြောက်ကလေးဟာဘယ်ကနေအေးဘူးရလာမှန်းမသိပါဘူးခြုံမွေးတဲ့အေးရတာကိုဆွဲလန်းသွားပြီးအဖိုးတန်ရတနာကောက်ရလိုက်တယ်လို့မျိုးတစ်ပင်နေကြတဲ့ပုံနေရင်ပပရွှင်ရွှင်နဲ့ရှာနဲ့ရက်နေပါတော့တယ်ဒါပေမဲ့အရက်လွန်ပြီးအေးဘူးတဲ့ကိုခေါင်းဝင်သွားပြန်ပါတယ်အကုန်မဲမောင်နေတော့မြောက်ကလေးလည်းပြာခတ်ပြီးခေါင်းကိုဟိုခါတီခါခါရင်အေးဘူးကိုချွတ်ဖို့လုပ်နေပါတယ်ဒါပေမဲ့သူ့ကောင်းတဲ့အဝင်ခွင်ကြဖြစ်အောင်လုပ်ထားတဲ့အတိုင်းအေးဘူးဟာခေါင်းကနေချွတ်မရဖြစ်နေပါတော့တယ်ပြာခက်နေတဲ့မြောက်ကလေးလည်းနတ်ပြည်ကနေငရဲပြီးချက်ချင်းရောက်သွားတဲ့အတိုင်းစိတ်ထဲကကြောက်ရွံ့မှုကြောင့်အိမ်ပြန်ပြီးပဲမြောက်မမေကိုရှာချင်နေပါတော့တယ်ရှေ့ကိုမမြင်ရတော့တစ်ပင်ပေါ်ကနေပြုတ်ကျသွားပြီမဲ့လမ်းကိုရင်းနှီးနေတော့အင်ကိုအမြန်ပြန်အောင်သွားရှာပါတယ်ဘေးကမြောက်ကလေးတွေလည်းသူ့ကိုထူးဆန်းတဲ့အကြည့်တွေနဲ့တေးသေးချာချာဆက်စစ်နေတော့တာပေါ့အဲ့ဒီအချိန်မြောက်ကလေးကိုလက်နဲ့သွားပုတ်တက်လိုက်တာမထင်မဖဲသူ့ကိုအမောင်လောကကနေကယ်ထုတ်လိုက်သလိုဖြစ်သွားပါတော့တယ်မြောက်ကလေးလည်းနောက်ဒီလိုကိုကမြင့်ထရဲဦးမလားမသိဘူးနော်